Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့လက်ဘနွန်ရိုးရာအစားအစာဖြစ်တဲ့အသားနဲ့ထမင်းကိုစပစ်သီးရွက်နဲ့ထုတ်ထားတဲ့အစားအစာလေးလုပ်ပြပါမယ်နော်ပထမအဦးဆုံးဆန်ကိုလိုတလောက်ရေစင်အောင်ဆေးပြီးတော့ရေနဲ့တနာရီလောက်စိမ်ထားပေးပါမယ်နော်ဆန်စိမ်ထားတော့မှာ ground beef အမဲသားချိတ်ထားတဲ့ဟာကိုယူပြီးတော့အနံ့အရသာမှုတ်တို့ကိုထည့်ပေးမယ်နော်ကိုကတော့ငရုတ်ကောင်းကြက်သွန်ဖြိုးကြက်သွန်နီမှုတ်အချူမှုတ်ရယ်စားငံပြာရီထောပတ်တို့ကိုထည့်မယ်ပြီးတော့အနံ့အတွက်ကြက်သွန်မိတ်ရယ်ပူစနန်တွေကိုထည့်ပြီးတော့မှွေပေးလိုက်ပါတယ်အိမ်မှာပူစနန်အစားလေးနာနန်ထည့်လဲရတယ်နော်ကျမကနာနန်မရှိလို့ပူစနန်ထည့်လိုက်တယ်နောက်ဆုံးစိန်ထားတဲ့ဆန်နဲ့ရောပြီးတော့ထောပတ်ထည့်ပြီးတော့မှွေပေးပါမယ်ခုအသားချက်ပါတော့မယ်နော်ချက်မဲ့ဦးလေးကိုအမေသားအယိုးနဲ့အသားမြတ်ပါတဲ့ဟာလေးကိုရွေးယူပြီးတော့အဲ့လိုစီမပါဘဲနဲ့အရင်ဆုံးกินလိုက်တယ်ပေါ့နော်အသားရဲ့အရည်လေးတွေခမ်းပြီးသွားရင် mushroom powder garlic powder salt pepper ကိုထည့်ပြီးတော့အရသာမှုတ်တွေနှက်သွားအောင်မွေပေးလိုက်ပါမယ်နော်ပြီးတော့ရေလေးထည့်မယ်အမေသားတွေနိုးသည့်အထိကြာလေးချက်ပေးရပါမယ်နော်အခုစပီယယ်လေးတွေကိုထုတ်ပြီးတော့အသားလေးထုတ်ပါတော့မယ်နော် มี grab leaf สิมา grab หน้าทอนกระตัวดึงมา grab หน้าสิวนหนึ่ง အရွက်ထဲကိုအစာပလာလေးတွေဘလူးထည့်ပြီးတော့ခောက်ရမလဲဆိုတာလေးပြပေးမယ်နော်အရင်အဆုံးပေးလေးရနဲ့အလိုလေးခောက်ပြီးတော့တစ်ဖက်နဲ့တစ်ဖက်ကိုအလိုပိတ်ပြီးတော့ကွင်းရလေးလိုလိတ်လိုက်ရုံပါပဲရှင်ဒီစားစာလေးရလေးကျမအတွက်ဒုတိယအချိန်လှုပ်ချင်းနဲ့စားချင်းပေါ့နော်ပထမအဆုံးကတငယ်ချင်းတွေနဲ့စားဖြစ်တာပေါ့နော်ကျမရဲ့တငယ်ချင်းတွေမိတ်ဆက်ပြီးမှဒီအစားစာကိုသိရတာပါရှင်အရန်စားကောင်းပြီးတော့ကျမကြီးနဲ့လည်းညီတဲ့အတွက်လေခဏစားဖြစ်တော့မယ်ထင်တယ်သူများတွေကလေအဲ့ကအခောက်လို့ခေါ်တာလားအဲ့ဒါလေးကိုတကြီးနဲ့ညှက်ကြတယ်ပေါ့နော်ကျမကအလုံးရှုပ်တယ်ထင်လို့မညှက်တော့ဘူးနော်မညှက်ပဲခောက်ရင်လဲရတယ်ရှင်သူ့ပုံစံလေးကလေကွင်းရလေးနဲ့တူတယ်နော်ရွက်သေးရင်လေအစာအထက်တဲ့အစာလေးတွေလည်းတဲလေးလုပ်ပေးပါမယ်အသားလေးတွေနူးပြီးချက်နေပြီဆိုတော့အရေးရွှမ်းအောင်ခရမ်းချင်သီးတစ်လုံးထည့်ပေးမယ်နော်အပေါ်လေးမှာနာကထုတ်ထားတဲ့စပေးရွက်အစာထုတ်လေးတွေကိုလှလေးစီပြီးတော့ခရမ်းချင်သီးထည့်ပါမယ်နော်ငံပြာကြီးရယ် mushroom powder တို့လည်းထည့်လိုက်ပါမယ်အရေးရွှမ်းအောင်တံပြားသီးတစ်လုံးထည့်အုပ်ပေးမယ်နော်ရီဆူလာလို့စပေးရွက်တွေပုံမပြတ်အောင်အဲ့လိုလေးလှုပ်ထားပေးရပါမယ်နော်လေးတဲ့ဟာတစ်ခုနဲ့ဖိပေးရပါမယ်တို့စားဖို့ရအတွက်ကိုယ်ကြိုက် cheese လေးကိုတုတ်ထားလိုက်ပါတယ်ဒီညမှာယူရောကြိုက်ချင်လေးလဲလုပ်လို့ရပါတယ်ရှင်မိနစ်30နေတော့ကြက်ပါပြီရှင်ချန်နေတဲ့အရေးလေးတွေကိုတခြားဦးထည့်ညှစ်ထည့်ပြီးဟင်းရေလုပ်ပါမယ်ထန်အစားလေးရပါပြီရှင်သုံးဆောင်ဖွေးရပြင်ဆင်ပါတော့မယ်နော်အရေးတွေအကုန်ညှစ်ထည့်ပြီးပြီဆိုတော့ပကံပြားတဲ့ကိုအဲ့လိုမှောက်ခဲလို့ရပါပြီရှင်စားကြပါဦးရှင်ကိုကြိုက်တဲ့အစားပလာအနက်လေးတွေပဲထည့်ထားတာဆိုတော့လေအနက်လေးကမှုေးနေရပဲတခြားဦးထဲရေလေးတွေကိုညှစ်ထုတ်ထားတဲ့ဟာကိုရေလေးထည့်ပြီးတော့ဟင်းရေချက်ပါမယ်နော်အိမ်နောက်ဖေးကမှုန်ရည်လေးနဲ့တောက်ဖူလေးထည့်လိုက်ပါတယ်ဟင်းရေလေးရပါပြီရှင်ကဲစားပါတော့မယ်နော်ဒါကကျမရဲ့မျိုးသားပါရှင်ဆလိုင်းမေးသေးတယ်သူ့အတွက်ဒါကပထမဆုံးစားခြင်းဖြစ်မှာပေါ့နော်စပစ်တီရွက်ကတခါမှမစားဘူးတော့သူ့အတွက်စိမ့်နေပေါ့နော် good စပီရွက်လေးတွေကလေဝှချနေတဲ့သူတွေအတွက်လည်းတင့်တော်တယ်နော်ถั่วสิ ကိုတို့ကတော့တစ်ခါစားချင်နေပြီအရန်ကြိုက်တော့ရွက်ဖြစ်နေပြီသူ့နဲ့လေးကလေလက်ဖက်ခါရွက်အနက်နဲ့နည်းနည်းစင်တယ်အရသာမရှိဘူးဒါပေမဲ့အနက်လေးရန်ကြိုက်အသားကင်နဲ့တွဲစားရင်လည်းအရန်လိုက်ပါတယ်ရှင်အတူမျိုးအနေနဲ့လည်းသုံးရင်လည်းစားလို့ကောင်းတယ်ရှင်စပစ်တီရွက်ကလည်းဗိုက်တာမင်များစွာပါဝင်နေရှင် iron တက်လည်းပါတယ်ရှင်ဝေးလည်းချစီနိုင်ပါတယ်နော် ผิดพอจบ ပင်ရှင်တို့စမလည်းစပစ်တီရွက်တွေရှာရလွယ်ရင်လေလုတ်ကိုလုတ်ကြည့်ကြပါဦးနော်အရန်စားလို့ကောင်းပြီးတော့ကျမကြီးနဲ့လည်းညီပါတယ်ရှင်ကျမရဲ့ vlog လေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးပါနော်အားလုံးအဆင်ပြေကြပါစေရှင်